ဒီလိုသာဆိုလူတွေများကြီးပဲသူရွေးရမယ်အသားလေးမဲတဲ့ကိုလူကြောက1စကားသိချွဲတဲ့ကိုလေးပေါ်က2အများကြီးကဲတဲ့လူပြိုတော့က3 1 2 3လူတွေများတယ်ပဲလို့ရွေးမှာလဲသွားစဟဲနာနေမလားကြနဲ့များလို့ရင်စိတ်ညစ်စရာကောင်းလို့တခြားမိန်းကလေးတွေအများကြီးပဲသူတို့လေးတွေဝင်ငါပေးခြင်းနဲ့ဒီလိုသာဆိုလူတွေများကြီးပဲသူရွေးရမယ်အနမ်းလေးကဲတဲ့ပိုက်ရှင်လေးက4အရန်လေးမိုက်တဲ့ဟိုကောင်လေးက5အရက်သိမ့်မြင့်တဲ့ကိုလူတော်က6